ခု2018ခုနှစ်တတိယသုံးလပတ်မှာတရုတ်နိုင်ငံရဲ့ဖွံ့ဖြိုးတိုးတက်မှုနှုန်းဟာ 6.8% ခန့်နှုန်းမှငြိမ်သက်သွားခဲ့ပေမယ့်အစိုးရရဲ့တစ်နှစ်ပတ်လုံးရှိမှန်းချက်ထက်ပိုမိုမြင့်မားနေတယ်လို့သိရပါဗျ။အော်တိုဘာလ19ရက်နေ့မှာအမျိုးသားစည်းရင်းအင်ဘျူရိုကတရားဝင်ထုတ်ပြန်ခဲ့တဲ့ကိန်းဂဏန်းတွေမှာတော့စီးပွားရေးတိုးတက်မှုဟာတည်ငြိမ်နေတာလည်းဖြစ်ပါတယ်။အလဲအလတ်ဖွံ့ဖြိုးတိုးတက်မှုနှုန်းကိုထိန်းထားပေမယ့်စီးပွားရေးအားကောင်းမဲ့အကြောင်းရင်းတွေနဲ့အတူအမျိုးသားစီးပွားရေးဟာအခုနှစ်ရဲ့ပထမဆုံး3လပတ်ကာလ3ခုမှာတည်ငြိမ်မှုနဲ့ကောင်းမွန်တဲ့ဖွံ့ဖြိုးတိုးတက်မှုအရှိန်အဟုန်ကိုထိန်းထားနိုင်ပါတယ်လို့အမျိုးသားစည်းရင်းအင်ဘျူရိုကပြောရေးဆိုခွင့်ရှိသူရှင်ကြည်ဟောင်ကပြောပါရယ်2018ခုနှစ်ပထမ3လပတ်နဲ့ဒုတိယ3လပတ်တို့မှာတိုးတက်မှု 6.8% ခန့်နှုန်းရှိခဲ့ရာကနေအခုနောက်ဆုံးတတိယ3လပတ်မှာတိုးတက်မှုဖြစ်တဲ့ 6.8% ခန့်နှုန်းဟာနှစ်စဉ်နှိုင်းယှဉ်ချက်ပေါ်မှာအခြေပြုထားတဲ့ရာခိုင်နှုန်းဖြစ်တယ်လို့သိရပါရယ်တရုတ်အစိုးရကတော့2018ခုနှစ်မှာစီးပွားရေးတိုးတက်မှု 6.5% ခန့်နှုန်းဝန်းကျင်ရှိဖို့ညီမှန်းချက်ချမှတ်ထားတာဖြစ်တယ်လို့လည်းသိရပါရယ်အော်တိုဘလာ18ရက်နေ့ကတရုတ်ကွန်မြူနတီကွန်ဂရက်မှာသမ္မတရှီကျင်းပင်ကတက်ရောက်လာတဲ့ပါတီကားဆောင်တွေဖြစ်တဲ့ပြည်သက် 2300 ကိုမိန့်ခွန်းပြောကြားရမှာနိုင်ငံရဲ့စီးပွားရေးဟာလျင်မြန်တဲ့တိုးတက်မှုဖြစ်စဉ်ကနေအရေးအသွေးမြင့်ဖွံ့ဖြိုးတိုးတက်မှုအဆင့်ကိုရောက်ရှိနေပြီဖြစ်တယ်လို့ထည့်သွင်းပြောကြားခဲ့ကြောင်းလည်းသိရပါဗျာ။